4996ကုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်80ပြည်ထောင်စုဆိုရှယ်လစ်တမရမြန်မာနိုင်ငံတော်နှင့်မောင်တူးအီစီရင်ထုံးအော်ဒီယိုဘွတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ရူပါဆောင်မင်းမှဖတ်ကြားခြင်းဖြစ်ပါသည် ပြမှုဆိုင်ရာအယူခံမှုဥက္ကဋ္ဌအဖြစ်ဦးတန်းစင်အဖေါ်ဝင်မြအဖြစ်ဦးဆိုးလှိုင်နှင့်ဦးတင်အောင်တို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့အစည်းတွင်ပြည်တော်စုဆိုရှယ်လစ်သမရအမြမားနိုင်ငံတော်နှင့်မောင်တူးပြည်မှုဆိုင်ရာဥပဒေပုံမှ363အရမင်းကြီးတအူးအသက်6နှစ်မပြည့်သေးသောတက်တေပြရန်တရလူအပေါ်တာဝန်ရှိခြင်းဒွိဟတန်တရာအကျိုးတရခန္တာလျှင်စစ်ဆေးခွင့်ရှိ ဆုံးဖြတ်ချက်ပြိမှုဆိုင်ရာဥပဒေပုံမှန်363နှင့်ပသက်ပြီးမိန်ကလေးတဦးသည်အသက်16နှစ်မပြည့်သေးပါဟုသက်တည်ခန့်အထောက်အထားပြသရန်တာဝန်မှတရည်လိုအပေါ်တွင်ရှိသည်အကယ်၍မိန်ကလေးဤအသက်သည်16နှစ်ပြည့်ပြီးလဲဖြစ်နိုင်သည်16နှစ်မပြည့်သေးလဲဖြစ်နိုင်သည်ဟုအမှုတွဲ၌ပေါ်လွင်လျင်အသက်နှင့်ပသက်သောဒွိဟတန်တရာအကျိုးခံစား권ကိုတရည်ခန့်သာလျင်ခံစား권ရှိသည် အယူခံတရလုအွတ်ဥသိမ့်လုံဥပရိဝဏအစဉ်တအယူခံတရခံအွတ်ဥကြဘဟုတရားယုံရှိနေအယူခံတရခံမောင်တူးအပေါ်ပြိမှုဆိုင်ရာဥပရိပုံမှ363အရာတရားဆွဲဆိုသောအမှုတွင်ရေဦးမျိုးနယ်တရားယုံကမောင်တူးအားအမှုမှအပီးအပြက်လွတ်သောအမိတ်ကိုမကြေနပ်သဖြင့်ဘဟုဥပရိယုံကဘဟုတရားယုံတို့အယူခံတင်သောအမှုဖြစ်သည် အမှုမှာရေဦးမျိုးနယ်အထက်တန်းကျောင်း၌ပညာသင်ကြားနေသောအသက်16နှစ်ရှိကျောင်းသူမန်စန်ဒီဝင်းအားမောင်တူးကမိဘများသဘောမတူဘဲဖျားယောင်းသွေးဆောင်ခေါ်ယူသွားចောင်းဆွဲဆိုသောအမှုဖြစ်သည်တရလူပြတသက်တေများမှမန်စန်ဒီဝင်း၏ဖခင်ဥက္ကန်တာလူပြတောင်နှင့်မန်စန်ဒီဝင်းကိုမောင်တူးကခေါ်သွားចောင်းညင်လိုက်သောတသက်တေများဖြစ်သည် အမှုတွင်မတ်စန်ဒီဝင်းအလိုမတူဘဲမောင်တူးကတွေးဆောင်ခေါ်ယူသွားကြောင်းမတ်စန်ဒီဝင်းဤထွက်ချက်ရှိသောကြောင့်မောင်တူးသည်ပြမှုဆိုင်ရာဥပဒေပုမှ363အရအပြစ်ကျူးလွန်ခြင်းရှိမရှိစင်စရားတွင်မတ်စန်ဒီဝင်းသည်အချင်းဖြစ်ပွားစဉ်ကအသက်16နှစ်ပြည့်ပြီးသူဖြစ်မဖြစ်ဟူသောအချက်ပေါ်မူတည်လျက်ရှိပေသည်မတ်စန်ဒီဝင်းဤအသက်နှင့်ပတ်သက်၍ဖခင်ဥက္ကန္တာကမတ်စန်ဒီဝင်းသည် 1962ခုနှစ်ခုနှစ်လပိုင်း19ရက်နေ့၌ငွေဖွာတော်ကြောင်းအချင်းဖြစ်ပွားစဉ်အချိန်ကအသက်16နှစ်မျှတာရှိသေးကြောင်းထွက်ဆို၍ဥက္ကန္တာနှင့်မန်ဆန်တီဝင်းဤအမေဓနုနုခင်တို့လက်ထက်စဉ်ကမင်္ဂလာဆောင်ဖိဆာတက်တီခန့်အမတ်ကာကြီးနှင့်ဓနုနုခင်တာဖွာခွင့်ယူသောចောင်းဆရာကြီးဤထောက်ခံစာတက်တီခန့်အမတ်ခါခွေးတို့ကိုတင်ပြသည် မတ်ဆန်ဒီဝင်းအားအသက်နှင့်ပတ်သက်၍ဆရာဝင်ကစစ်ဆေးခဲ့သည်။ဆရာဝင်ဤထင်မြင်ချက်အရမတ်ဆန်ဒီဝင်းဤအသက်မှာ18နှစ်နှင့်16နှစ်အတွင်းရှိမည်ဟုယူဆကြောင်းစေစာတွင်ဖော်ပြပါရှိသည်။မတ်ဆန်ဒီဝင်းသည်အပေါင်းတူတဦးဖြစ်သောအဆိုပြုတော်လဲတရဲလိုဘတ်မှမတ်ဆန်ဒီဝင်းဤဂျောင်းဝင်ပုံစံကိုတသက်ခန့်အဖြစ်မတင်ပြခဲ့ပေ။ယင်းအချက်ကားပင်တသက်ခန့်ဥပဒေပုံမှ 134အရာအောင်းဝင်ပုံစံမှာတရရလိုအတွက်အထောက်အကူပြုနိုင်ရန်အကြောင်းမရှိသောကြောင့်တင်ပြခြင်းမရှိဟု၍ယူဆနိုင်သည်ပြမှုစာရယာဥပဒေပုံးမှ363နှစ်ပတ်သက်ပြီးမင်းကလေးတဦးသည်အသက်16နှစ်မပြည့်သေးပါဟုသောတသက်ေခန့်အထောက်ထားပြသရန်တာဝန်မှာတရရလိုအပေါ်တွင်ရှိသည်အကယ်၍မင်းကလေးဤအသက်သည်16နှစ်ပြည့်ပြီးလဲဖြစ်နိုင်သည် စတောင်းနှင့်မပြေသေးလဲဖြစ်နိုင်သည်ဟုအမှုတွဲ၌ပေါ်လွင်လျင်အတက်နှင့်ပတ်သက်သောဒွိဟတန်တရားအကျိုးခံစား권ကိုတရားခံသာလျင်ခံစား권ရှိသည်။ဤအမှုတွင်မန်စန်တီဝင်းဤဖခင်ဥက္ကံတာကမန်စန်တီဝင်းမှာအတက်စတောင်းနှင့်မပြေသေးခြင်းထွက်ဆိုသောလဲဥက္ကံတာမင်္ဂလာဆောင်စဉ်ကဖိတ်စာနှင့် မဆန်ဒီဝင်းဤမိခင်ဒေါ်နုနုခင်တာဖွားခွင့်ယူတော့ထောက်ခံစားတို့မှမဆန်ဒီဝင်းဤအသက်16နှစ်အောက်ဖြစ်ကြောင်းလုံလောက်စွာအထောက်အကိုပြုနိုင်သောဆွေရက်ဆ ார ဲများမဟုတ်ပေအမှုဖြစ်ပြသည့်အကြောင်းချင်းရအာလုံးတို့ကိုခြုံငုံစဉ်းစားနှိုင်းရင်အယူခံတရားခန်းမောင်တူအားအမှုမှအပီးအပြက်လှွက်ခဲ့သောရေဦးမြုပ်နယ်တရားရုံးအမိတ်ကိုဝင်ရောက်ဆက်ဖက်ရန်အကြောင်းမမြင်သည့်ဖြင့်ဤအယူခံမှုကိုပယ်လိုက်သည်